မင်္ဂလာပါရှင်မိုးလေဝသနဲ့စလာပြည်တိုင်းညွှန်ကြားမှုဦးစီးဌာနကနေနိုဝင်ဘာလ၄ရက်ဒီကနေ့နဲ့9ရက်အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။မင်္ဂလာပင်လယ်အနောက်တောင်ပိုင်းတွင်တိုင်အင်းတင့်တင့်မှတိုင်ထူရနေပြီးကပ်လီပင်လယ်ပြင်နဲ့ကျမင်္ဂလာပင်လယ်တို့တွင်တိုင်အင်းငယ်မှတိုင်အင်းတင့်တင့်ဖြစ်ထွန်းနေပါမယ်။ဒီကနေ့ညနေတိခမ်းမန်းကြကားတော့စကိုင်းတိုင်းဒေသက
ကျန်တိုင်းဒေသကြီးနယ်ပြည်နယ်တို့တွင်တိုင်းသိမ့်တင်ဖြစ်ထွန်းပါမယ်မြန်မာပင်လယ်ပြင်တွင်လိုင်းနေငယ်မှလိုင်းသိမ့်တင်ရှိပါမယ်လိုင်းမြန်မာမြန်မာကမ်းရံတခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာ၃ဘီမှ၆ဘီကန်ရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းကြကားတော့ရှမ်းပြည်နယ်တွင်ညဘူးချိန်များအနည်းငယ်လျှော့နေနိုင်ပါတယ်နေပြည်တော်မန္တလေးမြို့နယ်ဤတဝိုက်အတွက်ဒီကနေ့ညနေတိခမန်းကြကား
ရွာရာနှုန်း80ဖြစ်ပါရှင်။